ရှင်များအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့ကျွန်တော်မျှဝေပေးမယ်အကြောင်းအရာတော့ဒီပညာရေးလိုလာတဲ့လူငယ်တွေအတွက် free လေးလာလို့ရမယ်ဝက်ဆိုက်ကောင်းလေးတစ်ခုဖြစ်ပါတယ်အခုကျွန်တော်ပြသပေးမယ့်ဝက်ဆိုက်လေးဟာတည်တယ်လူတော်အတော်နဲ့မဲ့ထင်ပါတယ်ခင်ဗျာတင်ကြားရေး website တွေအများကြီးရှိပါတယ်EDS တို့ကိုဆာရာတို့ရှိပါတယ်ဖြူချာလန်းတို့လည်းရှိပါတယ်ခန်အကယ်ဒမီတို့လို ကျွန်တော်တို့ free သင်ပေးတဲ့ site တွေလည်းရှိပါတယ်ခင်ဗျာတချို့ site တွေကကျွန်တော်တို့အဆင့်မြင့်ပညာတွေကိုသင်မယ်ဆိုလို့ရှိရင်ဒီငွေကြေးပေးသွင်းရတာ ကွန်ပျူတာတွေလက်တော့တွေမလိုဘဲနဲ့ကျွန်တော်တို့မိုဘိုင်းဖုန်းလေးတစ်လုံးရှိုံနဲ့လေ့လာသင်လို့ရပါတယ်။ Chrome browser ထဲကိုဝင်လိုက်ပါခင်ဗျာ။ပြီးရင်ကျွန်တော်တို့ဒီ search box နေရာလေးထဲမှာ ဒီဆိုင်လေးဟာကိုတိလိုတဲ့ပညာရပ်တွေကိုဖရီးသင်ကြားနိုင်မဲ့ဝက်ဆိုက်လေးတစ်ခုဖြစ်ပါတယ်။ဒီမြေသုံးကြောင်းနေရာလေးကိုဝင်လိုက်ပါခင်ဗျာ။ဒီနေရာမှာတော့ ဟုတ်ကဲ့ဒီနေရာမှာကွန်မြူနီကေးရှင်းစကိလ်ရှိတယ်ကေရီယာဒီဗလော့ပ်မန့်ရှိမယ်ဆက်အမ်ပရူးဗမန့်ရှိမယ်ပရီဇန်တေးရှင်းစကိလ်ရှိမယ်ရီဆိုင်လင့်ဆိုတာရှိပါတယ်ကျွန်တော်ဥပမာဆက်အမ်ပရူးဗမန့်ဆိုတာလေးကိုကြည့်လိုက်မှာဖြစ်ပါတယ်ဟုတ်ကဲ့ဒါနှမဲကျော်တက်ကတူများမှသင်ကြားပေးတဲ့ကိုစ်တွေဖြစ်ပါတယ်ခင်ဗျာဆက်အမ်ပရူးဗမန့်ကိုစ်အန်စာတီဖီကိတ်ဝတ်ဖရီးအွ
တဲ့ subject တွေဖြစ်ပါတယ်။ဒါနဲ့နှင်းနွယ်ပြီးတော့ relate subject ဆိုတာမှာလည်းဒီအောက်မှာ career development courses ရှိပါတယ် communication skill course ရှိပါတယ် soft skill course ရှိပါတယ် digital skill course အများကြီးရှိပါတယ်ခင်ဗျာ။ဒီအောက်မှာလည်းပဲ spawn 9000ကျော်ကျွန်တော်တို့ Google Microsoft Amazon အဲ့ဒါနေပြီးတော့သင်ပြီးတဲ့ certificate တွေ badge တွေကျွန်တော်တို့ရနိုင်တာဖြစ်ပါတယ်။အောက်မှာဆိုလို့ရှိရင်လည်း Arizona State University ကနေပြီးတော့how to learn for you ဆိုပြီးတော့ရှိပါတယ်ဒီမှာ तू ကအချိန်နေပေးထားပါတယ် free online course ဖြစ်ပါတယ်ဒီအောက်မှာလည်းပဲကျွန်တော်တို့ subject တွေအများကြီးရှိပါတယ်ခင်ဗျာဒါကတော့မိတ်ဆွေတို့ရဲ့သားသမီးတွေဖြစ်ဖြစ်မိတ်ဆွေတို့ကိုယ်တိုင်ဖြစ်ဖြစ်လေ့လာမယ်ဆိုလို့ရှိရင်ကိုနှက်တဲ့ course တစ်ခုခုကိုလိုက်ပြီးတော့လေ့လာလို့ရပါတယ်ဒီမှာဝင်ကြည့်ပါဦးမယ် social science ဆိုရင်လည်းပဲ social science နဲ့ဝင်လိုက်ပါဒီမှာသူပေးထားတာတွေအများကြီးရှိပါတယ်ခင်ဗျာကိုဘာပဲလေ့လာလေ့လာလေ့လာလို့ရပါတယ်ဒီအောက်မှာအားလီရှိုင်းဟု development ဆိုရင်လည်းအဲ့ထဲကိုဝင်လိုက်ပါနာမည်ကျော်တက္ကသိုလ်များမှဒီသင်ကြားပေးတဲ့ course ကိုအများကြီးတွေ့ရမှာဖြစ်ပါတယ်အောက်မှာဆိုရင် YouTube for beginner how to start and grow your YouTube channel ဆိုတာတော်တော်လေးကောင်းပါတယ်ဒါလေးတွေဆိုလို့ရှိရင်လည်းမိတ်ဆွေတို့တက်မယ်ဆိုရင်တက်ထားလို့တက်လို့ရပါတယ်ခင်ဗျာဒီ site ကလေးကကျွန်တော်တို့ဒီနာမည်ကျော်တက္ကသိုလ်တွေအခုမှဓမ္မဆို British Council India for you better world ဆိုတာကျွန်တော်တို့ကဓမ္မ free certificate ယူလို့ရပါတယ်လေ့လာစရာသင်ယူစရာ subject တွေအများကြီးတွေ့ရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီ site ရဲ့အသာချက်ကတော့ကျွန်တော်တို့ totally free ဖြစ်ပါတယ်အခကြေးငွေပေးစရာမလိုပါဘူးအားလုံး course တွေအားလုံးက free certificate ရမှာဖြစ်ပါတယ်အကြိမ်ကျွန်တော်တို့ဒီသင်ကန်းစာကိုတက်ပြီးလို့လိုအပ်တဲ့ criteria ပြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ certificate ကို download လုပ်လို့ရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီကနေ့ဖို့ပညာရေးကိုလိုလားသောမိတ်ဆွေများအတွက်နာမည်ကျော်တက္ကသိုလ်များမှပို့ချသော subject များကိုအခမဲ့လေ့လာသင်ယူနိုင်တဲ့ website လေးတစ်ခုကိုမိတ်ဆွေတို့ကိုကျွန်တော်မျှဝေတင်ပြပေးလိုက်ရပါတယ်ခင်ဗျာဒီ video လေးဟာမိတ်ဆွေတို့အတွက်အထောက်အကူဖြစ်မယ်လို့လည်းညွှန်လဲပါတယ် video အဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲရှင်းလင်းချမ်းမြေ့ကြပါစေ